တော်လာနောက်မနက်ခင်းမှာချစ်ခင်လေးစားရတဲ့ဒိုင်းနာညီမတို့မှာတော်လာနောက်ပြည်သူတို့မန္တရားလူလာသောနိုင်ငံသားအလုံးတို့နှုတ်ခွန်းဆက်ပါတယ်ခင်ဗျမြန်မာပြည်ရဲ့နိုင်ငံရေးရာတော်လာမှုအခင်းကျင်းဟာအရေးကြီးတဲ့အချက်အချာအချင်းကိုရောက်နေပြီလို့ကျွန်တော်တို့ခံမှန်းလို့ရပါတယ်နိုင်ငံတကာစီးပွားသူတွေတည်တည်နိုင်ငံရေးသူတွေတည်တည်နိုင်ငံတကာတန်တပန်ရဝန်းတွေရဲ့လူလာခေါတုတ်ညမြောင်တဲ့ဆက်သွယ်မှုအခြေအနေတွေနဲ့ကောလာဟလသတင်းတွေကဲ့သို့ကျန်းဖက်စစ်တပ်ဖက်ကထုတ်ပြန်လာတဲ့အနေအထားတွေကိုကြည်ကျင်းအဖြစ်တော်လှန်မှုရေးခြင်းဟာအမြင့်ဆုံးအခြေအနေကိုရောက်ရှိနေပြီဖြစ်သလိုတရုတ်နိုင်ငံသားဝင်ကြီးအကြောင်းမဲ့ဖြိုထုတ်ဖယ်ရှားခံရတာသူနောက်ဆုံးလာတွေ့သွားတဲ့ကျန်းဖက်စစ်ကောင်စီမင်းအောင်လှိုင်ကိုတရားဝင်အစိုးရတရားသဖွယ်တိမှန်ပြဖို့ကြိုးစားခဲ့တဲ့နိုင်ငံတန်တမာရင်ချီးကပ်မှုကြာဆုံးခဲ့ကြောင်းတရုတ်ပြည်ဘက်ကဝန်ခံလိုက်ရရောက်တဲ့ခုတရုတ်နိုင်ငံသားဝန်ကြီးချင်ကန်းကြောင့်မဲ့ဖြုတ်ထုတ်ခံရတာဒါရီအားလုံးဟာမြန်မာနိုင်ငံရေးချင်းအွေပြည်သူလူထုလိုလားတဲ့ဖက်စစ်အာဏာရှင်စနစ်အပြစ်ဒဏ်ချုပ်ငင်းရင်းဆိုတဲ့ရည်မှန်းချက်တွေနီးကပ်လာပြီဆိုတဲ့တသက်ပြသမှုတွေဖြစ်ပါတယ်ဒီချိန်ထဲမှာပဲအခု၄တင်ပဲလွန်ခဲ့တဲ့၄-၅မိနစ်တော့တင်မှာပဲပြည်သူတွေအချိန်နဲ့တပြင်းညီပေးပို့လာတဲ့ message တွေရမိထီလာ leader scan ရန်ကုန်မင်္ဂလာတို့ leader scan ပြီးတော့ fighter တိုက်လေရင်ဂျက်တိုက်လေရင်ဒီအာချင်းပြန်တက်ဂေယုကြီးရဖြစ်နေတယ်ဆိုတဲ့အနေထားဒါနေ့စဉ်တော့ဖြစ်နေတာပါပဲအချက်ပဲဖက်စစ်တာမင်း online ရဲ့ဓမြတက်ဟာနော်ဆေးရနာရှင်တွေပြန်ပြီးဆွဲဓမြတိုက်ထားတဲ့ပြန်ပြီးဆွဲသိမ့်ပိတ်ထားတဲ့အချက်ဖက်စစ်တပ်ဟာသူ့ရဲ့နောက်ဆုံးခုခံတဲ့စွမ်းပကားအဖြစ်လေချောင်းကိုပဲတိုက်လီရင်ကိုပဲသူ့မှာအသုံးပြုနိုင်စွာရှိပါတော့တယ်အခုဆိုရင်ကျွန်တော်ထင်ပါတယ်လာမယ့်မိနစ်ပိုင်းတော့တွင်အခုကျွန်တော်ပြောနေတဲ့เนาะဒီ2023ခုနှစ်ဇွန်လ26ရက်เนาะကျွန်တော်တို့မြန်မာစံတော်ချိန်12နာရီထိုးကန်ဒီအချိန်เนาะနေ့ကင်း12နာရီထိုးကန်ဒီအချိန်မှာလက်ခတ်တော်ညဝလီမြို့နာပြည်သူကပြည်သူတော်လိုင်းတပ်ဖွဲ့တွေတင်ပိုက်ထားတဲ့ညဝရီမျိုးခုနှစ်မိုင်ကွာလက်ခတ်တံအပါဝင်ရေးကြည့်တဲ့ချက်ချာနေရာတွေကိုပြည်သူတော်လိုင်းတပ်ဖွဲ့တွေမီဒီယာတပ်ဖွဲ့တွေခြေစိုက်ထားတဲ့စစ်စခန်းတွေကိုအပြင်းထန်ဘုံကျဲဖို့တပ်ဖက်မင်းအောင်လိုင်းဖက်စစ်လီတက်ကကျူးပန်းနေပါကျူးပန်းနေမှာဖြစ်ပါတယ်အဲ့တော့လက်ခတ်တော်ဖျားကုန်းတွေကိုဟန်ပြတဲပြီးတော့အောက်ခြေမှာဖက်စစ်တပ်ရဲ့ခံကြုပ်နော်တကယ်အမြောက်ကြီးတွေတန်းကိုပါခံနိုင်တဲ့အထိစနစ်တကျတိစောက်ထားပြီးအပေါ်မှာဖျားစီတွေဟန်ပြတဲထားတဲ့ခံကြုပ်စကန်းတွေမှာခုခံပြီးဒီလက်ကတော်စကန်းကြမသွားအောင်တွန်းလှန်နေမဲ့ဤသူကာကွယ်ကော်ပိုရာအပါဝင်ဤသူတော်လှန်ရေးတပ်ဖွဲ့အပေါင်းမိခင်ပါစေအောင်မြင်နိုင်ပါစေခုခံတွန်းလှန်စစ်အောင်မြင်ပါစေလို့ကျွန်တော်လှမ်းဆုချွေရင်းနဲ့ဖက်စစ်လီဒါတွေကပဲကျွန်တော်ရှိဘူးဖေးသီးတွေကပြေးပို့လာတဲ့သူတို့ရင်ဖွင့်တာတချို့ကိုတုံ့ပြန်ထပ်မံတင်ပြလိုပါတယ်ဒါကတော့ဖက်စစ်လီဒါတွေကပဲအရာရှိဖြစ်ဖြစ်မယ်ရှားစင်ဖြစ်ဖြစ်မယ်သူတို့တွေပြေးပို့လာတဲ့ရင်ဖွင့်တဲ့အရာသူတို့တိုက်ရင်တွေသူတို့ရဟန်းရင်တွေသူတို့ flying hour alike maintenance လုပ်ရတဲ့ကာလဆိုရှိပါတယ်လုံးမရတယ်ပြင်ဆင်ရတယ်အစားထိုးရတယ်ဗဏ္ဍာရေးပြန်ပြီးရင်ဘယ်အစိတ်ပိုင်းတွေကိုလဲလဲရတယ်ဆိုတာရှိပါတယ်တဲ့ဒါပေမဲ့သူတို့တွေမှာလွန်လောက်တဲ့အနာပေးမှုလွန်လောက်တဲ့လဲလဲမှုလွန်လောက်တဲ့ check up လုံးမှုမလုံနိုင်ဘူးတဲ့မလုံနိုင်တဲ့အတွက်ကြောင့်မလို့ဒီတိုက်လေရင်တွေဒီရဟင်းတွေကပြန်နေရင်နဲ့အောင်းငယ်မှာတော့လကောင်းဒါသူတို့အနေငယ်ဆိုးရရင်တော့လကောင်းဘိုင်လော်ရဲ့ error ကြောင့်ငါနာမနီလိုရတဲ့ပိုင်လော်ရဲ့စိတ်ဖြစ်မှုပြဿနာတွေကြောင့်တော့တော့မကြခင်ပြတ်ကြဖို့ရှိပါတယ်။ဒါသူတို့ပြောပြတဲ့အဲ့တော့ပြည်သူကာကွယ်တပ်ဖွဲ့တွေဘက်ကလည်းပဲလေချောင်းရံကာကွယ်လက်နက်အချို့အရေးကြီးနေရာတွေမှာရှိပြီးဖြစ်တယ်လို့သိရှိရပါတယ်။တိုးတော့မလိုအပ်သေးပဲချိန်မှာဘာဗျူဟာရတင်းတင်းကဗျူဟာတွေရထုံမသုံးသေးတာဘာလို့ဈေးလဲအရန်ကြီးတာကိုမတန်ဘူးထင်မတိုက်ခိုက်သေးတာဒါရှိနေမယ်။တချို့နေရာတွေမှာပြည်သူ့ကာကွယ်တပ်ဖွဲ့တွေမှာလေချောင်းတိုက်ခိုက်နိုင်တဲ့လက်နက်ရှိပြီးဖြစ်တယ်။ထူးထူးတူတာပဲ။ချမ်းဖက်ဖက်စစ်တပ်ဖက်ကလည်းသူတို့မှာဘာဖြစ်လဲဆိုတော့အယူမီဝိုင်းနေဆိုတဲ့စကလုံးထက်ပို့ပြီးတော့
အိပ်ပဲပြည့်စုံနဲ့စကလုံးရှိရင်ကျွန်တော်တို့ထပ်သုံးချင်ပါပေးကြတဲ့ဖက်စစ်ငရဲခွေမာဖီးယားဓမြနိုင်ငံတော်ပုံကန်သူမင်းအောင်လိုင်အချမ်းဖက်စစ်အုပ်စုအတွက်ကျွန်တော်စစ်ဆိုးရလို့ကျွန်တော်လုံးဝမသုံးတော့ဘူးနော်ကျွန်တော်ပြောခဲ့တဲ့ဒီတွန်လိုင်းနေပဲရောက်ပြီခရေကကျွန်တော်ပြောခဲ့တဲ့စကလုံးအားလုံးကိုပြန်စစ်ကြည့်ကျွန်တော်စစ်အဆိုးရလို့လုံးဝမသုံးတော့ဘူးဘာလို့ဆိုတော့စစ်အစိုးရဆိုတဲ့စကလုံးလေးလုံးနဲ့တော့ထိုက်တန်တော့အောင်ကောက်ကြီးရုံမှာပတ်ဆက်တရားဥပဒေမဲ့ပြီးလူမျိုးသုံးရာဇဝတ်မှုတပ်ဖြတ်မှုတွေကြောင်ကြကြနော်တမိုင်းမှာဒဏ္ဍဝင်မြင်တွင်လောက်တဲ့စစ်တပ်တရက်လုံးကိုမောင်းပိုင်စီးပြီးနော်အိုစမာဘင်လာဒင်နဲ့ဆိုးသွန်းတော့ ISIS assisted ဆိုးသွန်းရုံမှာတော့ဘာသာရေးကိုခုလုံးလုပ်ပြီးတော့တနိုင်ငံလုံးကိုဖျက်ဆီးဖို့ကြိုးပမ်းနေတဲ့ချမ်ပယ်ဖက်စစ်စစ်ကောင်စီဟာအစိုးရကိုစစ်ဆိုတဲ့အတိုင်းအသုံးလုံးနဲ့လည်းမထိုက်တန်ဘူးချမ်ပက်နော်ချမ်ပက်စစ်အုပ်စုသားဖြစ်တယ်အဲ့တော့သူတို့ရဲ့နောက်ဆုံးအချိန်တွေသူတို့ဟာသူတို့စုဆောင်ထားတဲ့လက်နက်ခဲယမ်းတွေနဲ့ပြည်သူရန်ပုံငွေနဲ့ဝယ်ထားတဲ့လေကြောင်းတိုက်လီရင်တွေကိုအသုံးပြုပြီးရဲရဲဆက်ဆက်ပြည်သူလူထုကိုခြိမ်မုံဖို့တပ်ဖြတ်ဖို့အစွမ်းကုန်ကြိုးစားနေပြီမယ်အလင်းမမီတဲ့နိုင်ငံကြီးအနှံ့ကတိုက်စစ်တွေကြောင့်အခုဆိုရင်ကချင်ပြည်နယ်မှာသူတို့ဘလောက်ပဲကြိုးစားတိုင်းမှုတွေဖမ်းရတယ်တမမှုတွေဖမ်းရတယ်တရင်မှုတွေဖမ်းရတယ်ဒုတမမှုအဆင့်ထိပါအခုခြေကျုံနေနေရတယ်ဆိုကြားရတယ်လုံးဝတတိမမှန်တဲ့ကြောင်ဖြစ်တယ်နော်စစ်စည်းကမ်းတွေလုံးဝကျိုးပြတ်သွားပြီဖြစ်တဲ့ကြောင်ကြာဆုံးမှဖြစ်တယ်ပြည်သူကိုတစ္ဆာဆောက်ရမယ်အစားပြည်သူကိုတစ္ဆာဖောက်တစ္ဆာဖောက်လို့သွားရလမ်းတိုင်းဖက်စစ်အကြမ်းဖက်တပ်ဖွဲ့တစ်ခုလုံးကြာဆုံးခါကြာဆုံးချိန်ရောက်ပြီဖြစ်တယ်ဒါကြောင့်မလို့တို့လေရင်နေနဲ့ဘလောက်ဘုံကျဲကျဲသူတို့လေတာစကန်းလေတာသားတွေကိုလာဖျက်သီးရင်ဖွင့်လိုက်တိုင်းပြန်တန်းနေရင်လည်းပြက်ကြတော့မှဖြစ်တယ်။ဒါကြောင့်ပြည်သူခုခံဒုလိုင်စစ်တွေမကြခင်ဟုတ်ချမသွေအောင်မြင်မှာဖြစ်တယ်။ဒီကြားထဲမှာအဖြစ်ဒီအမောက်တွေတွေးထိုးတာတွေအချင်းချင်းကြားထဲမှာနှောက်ရှက်ဟန်တာတဲ့ဇကားတွေဖြစ်ပေါ်လာတာရှိပါလိမ့်မယ်။ရင့်ကျက်မှုနဲ့ကြော်လွားကြပါနော်။ကျွန်တော်ပြည်သူအားလုံးကိုအားပေးစကားပြောပါတယ်။သူတို့ဖြင့်ပြည်သူခုခံဒုလိုင်စစ်ကိုဆင်နွှဲနေတဲ့မြင့်မြတ်သောစစ်တီတော်အပေါင်းသူရဲကောင်းတို့ကိုခွန်အားပေးပါတယ်။အားလုံးဆောင်းဆက်နမှန်နဲ့တိုက်ပွဲဆက်ဝင်နိုင်ပါစေဘလို့အခက်အခဲတွေကြုံရကြုံရကြော်လာနိုင်ကြပါစေပြည်သူလူထုအားလုံးအားလည်းပဲအခုချိန်မှာတသွေးနဲ့တသံနဲ့တသားနဲ့ပြည်သူကကွေးဖက်တော်သား PDF လေးများနဲ့အတူရှိပြီးတော့အကြခင်အောင်ပွဲနဲ့ခြိလှမ်းနိုင်နေပြီးတော့သူဥတီချီတက်လာမယ်ပြည်သူတော်လှန်ရေးတပ်ဖွဲ့စစ်သားစစ်သမီးလေးများအတွက်ဂုဏ်ယူစရာပန်းကုန်းများနဲ့ကြိုးဆိုနိုင်မှုအဆင့်သစ်ဖြစ်နိုင်ပါစေလို့ကျွန်တော်ပြောချင်ပါတယ်ညနေကြမှာအရေးကြီးတဲ့သုံးသက်ချက်ကိုဆက်လက်တင်ပြပေးတော့မယ်အားလုံးဘေးပြန်ဝေးကွာကြပါစေ